Microsoft ว่าသင်ခန်းစာ10ကိုလေ့လာကြရအောင်သင်ခန်းစာ9မလေ့လာသေးဆိုရင်ဥစဉ်ဖြစ်ပေါ်ကောင်မှာလာလို့ရပါတယ် Microsoft ว่า software ကိုဖွင့်မယ် Microsoft မှာစင်းဘိုးတွေအသုံးပြုတဲ့နေရှင်းပြပြမယ်စင်းဘိုးတွေပေါ်တဲ့အခါမှာထင်ရှားလေးဖြစ်အောင်ဥစဉ်နည်းနည်းကြီးထားမှာနော် home နဲ့ဝင်မယ် home နဲ့ကနေပြီးတော့ font size ထဲမှာစတစ်ကနေလည်းဥစဉ်36လောက်ထားလိုက်မယ်နော်ဒါဆိုရင်ကြီးကြီးမားမားလေးဖြစ်ပါမှာနော်ပြီးလိုက်ရင် insert ထဲဝင်လိုက်မယ်insert ထဲဝင်ပြီးတဲ့အခါမှာဒီဘက်မှာ symbol ဆိုတာရှိရနော်အဲ symbol မှာဒီဘက်မှာတွေ့ကန်တော့ offset လေးရှိရနော် down arrow လို့ခေါ်တာပေါ့အဲ့လိုတစ်ချက်လိုက်ဒီမှာ symbol တွေပေါ်လာပြီကိုယ်ဒီမှာတိုက်ပုံလေးလိုညီမှာတိုက်ပုံလေးချိန်ယူလိုက်ပြီးလို့ရှိရင် space bar တစ်ချက်ပုတ်နည်းနည်းလေးရွှေ့လိုက်ပေါ့နော်ဒီမှာ down arrow လေးနှိပ်လိုက်ဘာပုံလေးလိုချင်ဒီမှာ home ပုံလေးလိုချင် home ပုံလေးပေါ့နော် space bar တစ်ချက်ပုတ်နည်းနည်းလေးကျဲသွားအောင်နော်ကိုလိုချင်တဲ့ပုံတွေမှာအများကြီးရှိတယ်ကိုလိုချင်ရယူနော် enter ခေါက်ကိုကအကယ်၍ပေါ့နော်ဒီမှာပြထားလဲဒီပုံလေးမှာခုသူပြထားလဲပုံလေးတွေမကဘူးအခြားပုံတွေထက်လိုချင်သေးတယ်ဆိုလို့ရှိရင်အောက်မှာမိုး symbol ဆိုတာရှင်နော်အဲ့ကောင်တစ်ချက်လိုက်ပါဟောဒီမှာအများကြီးရှိတယ်နော်ဒီအပေါ်မှာ font လေ font ဆိုတဲ့နေရာမှာဥစဉ်ယူရရတယ်ဥစဉ်ဒီမှာ weather ကိုတစ်ချက်ယူလိုက်မယ် weather ဆိုရာသီဥတုနဲ့ပတ်သက်တဲ့ပုံတွေပေါ်လာမှာပေါ့နော်မိုးရွာနေတဲ့ပုံလေးကို select မှတ်လိုက်ကိုတို့ပြပြလေးဖြစ်သွားပြီပြလေးဖြစ်ကောင်အောက်မှာ insert ဆိုတစ်ချက်လိုက်ဟောမိုးရွာတဲ့ပုံတွေထွက်လာပြီနော်ဒီမှာနေပူတဲ့ပုံလေးဆိုနေပူတဲ့ပုံတွေချက်ဒီမှာ select မှတ်ပြပြလေးဖြစ်သွားအောင်အောက်မှာ insert ကိုတစ်ချက်နေလိုက်ဒီမှာအများကြီးပုံတွေမှာသူစိတ်ကြိုက်ကိုလိုချင်တာလုပ်လို့ရတယ်ပေါ့နော်။များသောဖြင့်သင်္ကေတတွေအများဆုံးရှိတဲ့ဖောင်ကတော့ webdin ဖောင်ပေါ့နော်။အဲကြောင့်ဥစဉ်တို့ဒီဖောင်ထဲမှာ webdin လို့ရေးလိုက်မယ် WEBDING webdin ပေါ့နော်။ပြန်လဲ enter ခေါ်လိုက်။webdin နဲ့ပတ်သက်တာတွေမှာအများကြီးထွက်လာတယ်နော်။အဲ့ဒီမှာကိုယ်ဘယ်ပုံလေးလိုချင်တယ်ဒီမှာဆိုကြပါစို့ဥစဉ်ကဒီနရွက်ပုံလေးလိုချင်မှာနရွက်ပုံလေး select မှာလာပြီး insert ကိုအောက်မှာနရွက်ပုံလေးလို့ပေါ်လာမှာနော်။ကိုကအသုံးအများဆုံးပုံပေါ့နော်ဒီမှာဥစဉ်ဒီ fair ချိုးပုံလေးအသုံးများတယ်ခဏခဏဒီ Facebook ပုံတွေသုံးမယ်ဆိုလို့ချင်းအဲ Facebook ပုံတွေ select မှလာ select မှလဲပြီးအောက်မှာ shortcut key ဆိုရှင်เนาะအဲ့ဒီ shortcut key ကို check လိုက်ပါခုလိုဘောက်ကလေးပေါ်လာတယ်ဒီမှာ shortcut မှာ pass new shortcut ဆိုရှင်เนาะအဲ့ pass new shortcut key တဲ့မှာကိုထည့်ချင်တဲ့ကဏ္ဍထည့်လို့ရတယ်ဥစဉ်ကလောလောကူပဲ keyboard နဲ့ control ရဲ့ number 5ကတွဲနေလိုက်မယ် control နဲ့ 5ဒီမှာ control 5စာ control 10 control order 1ကြိုက်တယ်လို့ဒီထည့်လို့ရတယ်เนาะကိုကြိုက်တဲ့ shortcut ထည့်ပေါ့เนาะ assign ဆိုရှင်เนาะ ASSING ဒီမှာ assign ကို check လိုက်เนาะအဆိုင်ကို click ပြီးတာနဲ့မှ close လုပ်လိုက်တော့ဒါကိုလည်းပြလိုက်တော့ရပြီနော်ကဲ keyboard ကနေဥစဉ်ကနိုင် control နဲ့ 5 ကိုတွန်းနေလိုက်မယ်ဟောပေါ်လာပြီ ARROW arrow enter ခလိုက် control နဲ့ 5 ကိုတွန်းနေအခုပေါ်လာပြီ APPLEF ကြိုက်တယ်လို့မှလုပ်လို့ရတယ်နော်ဒီမှာ shortcut နဲ့အဲ့လိုတကူခေါ်လို့ရတယ်ပေါ့နော် control 5 ကြိုက်တယ်လို့ရနော်ဒါဆို symbol တွေနဲ့ပတ်သက်ပြီးတော့သုံးထပ်သွားတော့ပါပြီခုတော့ equation နဲ့ပတ်သက်ပြီးတော့သုံးပြပေးပါမယ်ဒီမှာကာစာချမယ်နော်ကာစာချပြီးတဲ့အခါမှာဒီမှာ symbol ရဲ့အပေါ်မှာ equation ဆိုတာရှိရနော် equation ရဲ့မှာလည်းဒီမှာဆိုရင် down arrow တွေရှိတယ်အဲ down arrow တွေ check လိုက်ဒီမှာ equation အများကြီးရှိတယ်နော်ဒီမှာစွဲကြည့် equation တွေမှာအများကြီးပဲနော်ကိုလိုချင်တဲ့ equation ကိုတန်းသုံးရုံပဲဒီမှာ check လိုက်ဒီမှာပုံပေါ်လာနော်ဒီတဲ့ a နေရာမှာဥစဉ်ကအချားအရာကိုစားထုတ်ခြင်း a ကိုဖြတ်လိုက်ဖြတ်ပြီးတော့ a နေရာမှာဘယ်လောက်ထုတ်မလဲ9ဆိုရင်ဒီမှာ9ပေါ့နော် b square ကိုဒီမှာ square လေးဥစဉ်ကကျုပ်ထားခြင်းနဲ့ဖြတ်လိုက်လွယ်လွယ်လေး3ထားလိုက်မှာနော်စီနီယာမှာ4ထားခြင်းတယ်ဒီမှာ2လေးဒီမှာပေါ်လာအဲ့2ကိုဖြတ်လေးပြန်ပြလိုက်ဒီမှာကိုပြင်းညင်သူပြန်ကြိုက်ထားလည်းများပဲ enter ခလိုက်ခုလိုမျိုး equation တစ်ကြောင်းရအောင်နော်ဒီ equation ကိုခုလုံးနဲ့အလဲကောင်ဖြစ်တာအလဲကောင်နဲ့ဒီဘက်ကိုပို့ဒါ left ပေါ်လာပါနော်အဲ့လိုဆိုရပါတယ်ဒီအောက်ကအဲ့လိုမျိုးခုလိုဘောင်လေးပေါ်ကမှာဒီမှာမြအောင်ဆိုင်ကလေးကို check လိုက်ပါခုလိုပေါ်လာနော်အောက်မှာ justification နဲ့ left ကိုတစ်ချက်နေလိုက်ဒီဘက်အစုံလေးကိုရောက်သွားတာပေါ့လောလောလေးနော်ပြတယ် enter ခလာ equation တစ်ကြောင်းရပြီနောက်ကထပ် equation ယူမယ် insert ထဲဝင်မယ် insert ထဲကနေခုနက equation down arrow လေးကို check လိုက်မယ်ဟောဒီမှာဘာမှာ equation အများကြီးရှိတယ်အခြားဟာထပ်ပြီးယူလိုက်ပေါ့နော်မတူတာတစ်ခုဒီဟာလေးတစ်ခုယူလိုက်မယ်ဒီမှာရလာပြီနော်ဒီ a စာဘယ်လောက်ထားခြင်းလဲ a စာ60လို့ထားလိုက်မယ်ရတယ် b square ထား b ကျုလို့ပြောင်းလိုက်မယ်ကိုပြောင်းခြင်းလေးအကုန်ပြောင်းလိုက်ရတယ်နော်ပြီးရတယ်အများပဲဒီအဆုံးမှာလောက်ပဲ enter သာခေါ်လိုက်ဟောဒီမှာ equation နောက်တစ်ကြောင်းရပြီကိုကဒီမှာ equation နဲ့ဒီတိုင်းနေမကောက်အခြားဖန်တီးခြင်းလဲဆိုရတယ် insert ထဲဝင်လိုက်မယ် insert ထဲဝင်ပဲဒီမှာ equation down arrow တွေကိုမနှိပ်တော့နော်ဒီ equation ဆိုတဲ့စာကြောင်းပေါ်တစ်ချက်ကလိုက်မယ်စာကြောင်းပေါ်ကလေးကမှကိုမှ design ဆိုဒီမှာပေါ်လာနော်အောက်မှာအကွက်ကလေးနဲ့ကိုရေးချင်တာရေးလို့ရပြီပေါ့ကိုအပိုင်းကြီးရေးချင်တာလားဒီမှာ function ဆိုကျွန်တော်တစ်ချက်လိုက်အပိုင်းကြီးတွေမှာအပိုင်းကြီးတွေပေါ်လာပြီအပေါ်မှာဘယ်လောက်ထားခြင်းလဲထားလိုက်ဖြစ်နိုင်တာမဖြစ်နိုင်လဲဘေးရှိ906လို့ထားလိုက်မယ်နော်အောက်ကဘယ်လောက်ထားမလဲအောက်က60လို့ထားလိုက်မယ်ကိုလုံးချင်တာလို့ရနော်ပြီးလို့ရှိရင် enter ခေါ်လိုက်equation တစ်ကြောင်းရအောင်နော်နောက်ကဦးဇင်းတို့ခုနကတိုင်း insert ထဲဝင်မယ် equation ဆိုတဲ့စာမှာတစ်ချိန်ပေါ်လာမယ်ခုလိုမျိုး design ပေါ်လာနော် design မှာထညွန်းနေလောက်ချင်တာလားရတယ်ဒီမှာထညွန်းအကွက်ရှိတယ်ကိုဘယ်ပုံထညွန်းလိုချင်တယ်လဲကဲဒီမှာဒီပုံထညွန်းလိုချင်မှာဒီပုံတစ်ချက်ယူလိုက်နော်ဘလောက်ကထညွန်းလဲ100ရဲ့ထညွန်းကဘယ်လောက်လဲ65ဟောရ
ကြာနော်ကြိုက်တယ်လို့ရတယ်ပြီးတော့အမြောက်လက္ခဏာလိုချင်သေးတယ်အမြောက်လက္ခဏာလိုချင်ဒီဘက်မှာရှိတယ်နော်ဒီမှာဆိုရင်အများကြီးပဲဒီမှာအမြောက်လက္ခဏာလိုချင်ယူလိုက်မယ်အော်အမြောက်လက္ခဏာယူရကြာပါရဲ့နော်အမြောက်အောက်နောက်ကဒီဘက်ကဟာလေးနဲ့ထည့်လိုက်မယ်ဒီဘက်ကတစ်ချက်လိုက်မယ်ကလစ်လိုက်ပေါ့ဒီရှေ့မှာဟာလေးကို30လို့ထားလိုက်မယ်30နော်အောက်ကကောင်ကို60လို့ထားလိုက်မယ်အော်လိုချင်တယ်လို့လုပ်လို့ရတော့နော်ပြီးတော့ enter ခေါက်လိုက် sorry သူကဒီမှာဆိုလို့ရှိရင် तू ကဒီလိုတက်လို့ enter ခေါက်လို့မရဘူးနော် enter ခေါက်မယ်ဆိုလို့ရှိရင် control z ဒီမှာ enter ခေါက်ဒီတိုင်းဆိုတော့တက်တော့ပုံမှာဒီလွတ်တဲ့နေရာမှာတစ်ချက်ထားမှာ enter ခေါက်လိုက်မှာပြီးတန်လေးကြောင်းထွက်လာမှာပေါ့နော် insert ထဲကိုပြန်ဝင်မယ်ဒီမှာ equation တွေကိုဝင်လိုက်မယ်ကိုကြိုက်တဲ့ equation တွေဒီမှာအများကြီးဖန်တီးရရတယ်နော်ဒီမှာလည်းဒီပုံလေးလည်းဖန်တီးမလားကို metric ပုံလေးဖန်တီးခြင်းဆိုတော့ metric ပေါ့နော် metric နဲ့ပတ်သက်တဲ့ဟာတွေအများကြီးဖန်တီးလို့ရတယ်ဒီထက်ပုံလေးကိုကြိုက်တယ်လို့ယူလို့ရတယ်နော်ဥပမာ65ဒီမှာဆိုရင် plus or minus ယူလိုက်ပြီး20ဒီမှာဆိုရင်ကြိုက်တဲ့သင်္ကေတလေးဒီမှာအများကြီးယူလို့ရနော်အစားလက္ခဏာကိုလိုချင်တာယူလို့ရနော်ဒီမှာအပိုင်းကိန်းတွေပုံစံအပိုင်းကိန်းတွေမှာစောင်းစောင်းလေးလိုချင်လို့စောင်းစောင်းလေးရပါတယ်20အောက်ကနေပြီးတော့10ကြိုက်တယ်လို့အပိုင်းကနေလည်းယူရရနော်ပြီးတာနဲ့ဒီကျအန်တာကူတိုင်းသွားမခေါင်းနဲ့နော်ဒီအဆုံးမှာတစ်ချက်ဒီလိုမျိုးရှာကိုလိုများအပြည့်ရှိကမှာအန်တာတစ်ချက်ခေါက်လိုက်နော် equation တွေဒါမျိုးဆိုရင်ကိုစိတ်ကြိုက်ဖန်တီးလို့ရပါတယ်ဘယ်လိုဆို equation တွေအားလုံးဖန်တီးတတ်သွားတော့ပါပြီခုက draw get လုပ်တဲ့နည်းကိုရှင်းပြပြပါမယ် draw get လုပ်ဖို့အတွက်ဦးဇင်းတို့လွယ်လွယ်ကူပဲညီများချင်း run ဆိုတဲ့ဝင်စာစာပိုက်တစ်ပိုက်ထဲကိုစာချောင်းကြီးကဘယ်နှချောင်းလောက်ယူမလဲဆိုရင်15ချောင်းလောက်ယူလိုက်မယ်နော်15ချောင်းဝင်ပေး enter ခေါက်လိုက်စာပိုက်တစ်ပိုက်ထဲစာချောင်း15ချောင်းအဲ့ဒီမှာဒီရှေ့တော့ဘွေလေးပေါ့နော်အဲ့ဒီဘွေလေးကိုကြီးကြီးလေးဖြစ်စေချင်အဲ့ဒီဘွေကိုဆက်လက်မှတ်လိုက်ကိုဘူးလေးစနမှတ်ပြီးကမှ insert ထဲဝင်လဲပြီးရောဒီမှာဆို draw cat ဆိုရှင်နော်အဲ့ draw cat ကိုတစ်ချက်နေလိုက်ဒီမှာ draw ဆိုဒီမှာလောက်လိုက်ရှင်မှာဘူးလေးကြီးကြီးလေးဖြစ်နော်တခါပြန်လို့ draw cat ထဲဝင်မယ်အောက်ကနေဒီတော့ margin တွေအပြင်ထွက်စီမှာ margin တွေအပြင်ထွက်တဲ့ပုံစံမျိုးပေါ့နော်ဒါတွေက journal တွေမှာအသုံးများပါတယ်draw cat ထဲပြောင်းမယ်ကိုကဒီပုံလေးတွေမလိုချင်ဘူးအခြားထပ်လိုချင်လို့ရှိရင်အောက်မှာ draw cat option ဆိုရှင်နော်အဲ့ဒါ check လိုက်ကိုလို draw cat option တွေပေါ်လာတယ်ဒီမှာ draw cat option နော်လောလောဆယ်ဒီပုံလေးကိုဦးစင်ရခုအပြင်ဘက်ကိုထွက်တာဒီဘက်ဒီဟာကိုရွေးထားနော်အလဲအတွင်းထဲမှာတင်ကြီးတဲ့ဟာဆိုချင်းအလဲရဟာကိုရွေးမှာပေါ့နော်ဒါဆိုအတွင်းထဲကနေလို့ကြီးပါမယ်ကဲစာချောင်းကြီးဆိုတော့ဒီအပေါ်ကခုလောလောဆယ်မှာတစ်ချောင်းနှစ်ချောင်းသုံးချောင်းဘယ်နှချောင်းကွာချင်တာလဲဦးစင်က9ချောင်းကွာချင်တာ9ချောင်းကွာချင်ရတယ်အောက်မှာ line to draw မှာခုလောလောဆယ်3ဖြစ်နေတာထောင်9လို့ပြောင်းမလိုက်ဘူးဒါဆိုရင်9ချောင်းကွာသွားမယ်နော်အောက်မှာ distance to test စာလေးနဲ့အကွာဝေးကိုပြောလားစာလေးနဲ့အကွာဝေးကခုလောလောဆယ်မှာဆိုလို့ရှိရင်ဒီစာလေးနဲ့ကွာဘာမှမရှိဘူး0မှာကတ်နေတာနော်ဒီ v ရဲ့အောက်က ide ကိုနဲ့ကတ်နေတာအဲ့ဒါကိုအဲ့ဟာနဲ့ကွာအောင်လုပ်ချင်တယ်ပေါ့နော်ဘယ်လောက်ထားမလဲအဝေးတိတာဖြစ်အောင်1.1လို့ထားလိုက်မယ်နော်1.1ဒါဆိုတော်တော်ကြီးကွာသွားတယ်မယ်နော်ကဲ okay လုပ်လိုက်မယ် okay လုပ်လိုက်ရင်ဒီမှာ9ချောင်းစာကွာအောင်နော်ကြည့်ဟောဒီမှာ9ချောင်းစာကွာသွားတယ်1ချောင်း2ချောင်း3ချောင်း4ချောင်း5ချောင်းနော်ပြီးတော့ဒီမှာဂျားတွေကလည်း1.1တောင်ဖြစ်သွားတယ်ကဲ draw cat ကိုပြန်ဝင်မယ် insert ထဲဝင်လာမယ် draw cat ကနေပြန် draw cat option ထဲမှာဝင်မယ်ခုနကတော့ 1.1 မှာများတယ်နော်1.1ဆိုရင်0ဒါဆိုမကွာလို့ပေါ့နော်ဒါဆိုဒီ v နဲ့ဒီကြားတွေကအကွာဝေးမရှိတော့ okay နေလိုက်မယ်ကတ်သွားပြီနော်ဒါဆိုရင် draw cat တွေကိုလည်း3နည်းရှင်းသဘောပေါက်သွားလာပါပြီဒီမှာဒီအောက်က enter ခေါက်လိုက်မယ်ဒီအောက်မှာ date တွေတိုင်းတွေထည့်တဲ့နည်းရှင်းပြပြအောင်နော်ဒီမှာဆိုရင် date and time ဆိုရှိတယ်နော် day and time ဆိုတာကိုတစ်ချက်လိုက်မယ်ကဲဒီမှာကိုကြိုက်တဲ့ date ပေါ့နော်ဘယ် date ထားရင်ဒီ date ထားရင်ဒီလိုပုံ select မှတ်လိုက် select မှတ် okay သားနှိပ်လိုက်သူ့သူ date လေးတန်းပေါ့နော် enter ခလိုက်မယ်နောက်က day and time တွေကိုပြန်ဝင်မယ်ဒီမှာအများကြီးရှိတယ်နော်သူနိုင်လေးလိုချင်တဲ့မှာနိုင်တွေပေါ့နော်ဒီမှာကြိုက်တဲ့နိုင်ကိုရွေးပြီးကိုကြိုက်ပြီဆိုဒီမှာ okay သားနှိပ်လိုက်အောက်မှာ date ကသူ့မှာသူတိုင်းပြီလို့ပေါ်လာတယ်ပေါ့နော်ခုတစ်ခါ what f ဆိုလဲစလုံးလာလေးဖန်တီးတဲ့နည်းကိုရှင်းပြပါမယ်ဒီမှာ what f ဆိုရှင်နော်ဒီအောက်မှာလွတ်လွတ်ကျွတ်ကျွတ်မှာဥစဉ်ကာစာချလိုက်တယ်ကာစာချပြီးဒီမှာ what f ဆိုရှင်နော်အဲ့ဒါကို check လိုက်ပါမယ်ဒီမှာ what f မှာမျိုးစုံပေါ်လာတယ်ကိုကြိုက်တဲ့ဟာလေးတစ်ခုကိုဒီမှာလွယ်လွယ်ကူပဲယူလိုက်မယ်နော်ဒါလေးတစ်ခုယူခြင်းယူလိုက်ဒီမှာယူလိုက်ပါလွယ်လွယ်ကူဒီမှာ you are deaf here မစ်စာကိုဒီမှာရိုက်ပါတယ်နော်အဲ့ဒါကိုဖြတ်လိုက်ပြီးဥစဉ်လွယ်လွယ်ကူပဲရိုက်ရမယ် wdyt ဒီမှာစာရိုက်ပြီးပါပြီရိုက်ပြီးသွားတဲ့အခါမှာဒီမှာလက်တစ်ခါတည်း format ကွက်ထဲကိုရောက်အဲ့မှာ format ဆိုတဲ့ကွက်ထဲရောက်ပါတယ်ဒီမှာပြုပြင်ခြင်းတို့ပြုပြင်လို့ရတယ်ပေါ့နော်ဒီမှာဆိုလို့ရင်ကိုကြိုက်တဲ့ပုံစံမျိုးလေးတွေထားလို့ရတယ်ဒီမှာဆိုရင်ဒီလိုပုံထားရင်ဒီမှာဒီလိုပုံအပြာထဲမှာဒီလိုဝင်သွားမှာပေါ့နော်အရောင်ဒီအပြာရောင်စထည့်ခြင်းဒီမှာ shape field မှာဝင်လိုက်ဒီအပြာအစအနီပြောင်းခြင်းဒီမှာအနီပေါ့ဟုတ်ပလားလွယ်လွယ်လေးနော်ဒီဘောင်သူ့ရဲ့ဘောင်ကိုဘာပြောင်းမလဲမှာ shift offline မှာအဝါပြောင်းရင်အဝါပေါ့နော်အမဲပြောင်းလိုက်ထင်ရှားပြောအမဲဒါဆိုသူ့ရဲ့ဘောင်လေးကအမဲအောင်လေးပြောနော်ဒီစာသားကိုပြောင်းမယ် wdyt ဆိုစာသားကို select မှတ်လိုက်ဘာလို့ home ထဲကိုဝင်စာသားကိုပြောင်းမယ်အနီဖြစ်နော်အမဲထားလိုက်မယ်နော်
အဲ့ဒီမှာစာသားတွေကအမဲဖြစ်သွားပြီနော်ကိုကြိုက်တဲ့ docker တွေဖန်တီးလို့ရတယ်ခုနက format နဲ့ပြန်ဝင် format နဲ့ပြန်ဝင်လဲပြီးတော့ဒီ shape effect တွေမှာလည်းကြိုက်တယ်လို့ထပ်ဖန်တီးရတယ်ကဘယ်လိုပုံလေးဖန်တီးခြင်းလဲဟုတ်တာမဟုတ်တာဘေးချိတ်ပေါ့နော်ဒီမှာကိုထားချင်တဲ့ဟာလေးတစ်ခုထားလိုက်ပေါ့ဒီပုံလေးထန်တယ်ဒီမှာဒီလိုစောင်းလေးဖြစ်သွားပြီနော်ဒီစောင်းဖြစ်မှာဒီဟာလေးကိုဒီမှာစောင်းကျင်တယ်ဆိုရင်ဒီမှာဒီလိုလေးတွေလည်းလုပ်လို့ရသေးတယ်နော်ဒါလေးကိုရွှေ့မယ်ဆိုရင်တခါဒီမှာဒီဟာလေးကိုရွှေ့လို့မရတော့ကျင်တော့ check လိုက် front of depth ပေါ့နော်အဲ့ဒါကိုရွေးထားမယ်ရွေးထားပြီးတဲ့အခါမှာတော့ဒါလေးကိုကြိုက်တယ်လို့ရွှေ့လို့ရပြီဒီမှာဒီညောင်ရွှေ့ခြင်းဒီမှာရွှေ့ဒီလိုရှုရအောင်နော်နောက် docker တစ်ခုဖန်တီးမယ်ကာစာချက်ပြီးတဲ့အခါမှာ insert ကိုဝင်ဒီမှာ wf နော် wf ထဲမှာကိုကြိုက်တဲ့ပုံလေးဒီမှာတစ်ခုဖန်တီးလိုက်ဒီမှာ tab here မှာကိုရေးချင်တာရေးတာအကုန်လုံး slash map ပဲဖြတ် wdyp ရေးလိုက်နော်ရေးပြီးတော့လဲခုနအတိုင်းပဲဦးဇင်းတို့ဖန်တီးမယ်ဒီတိုင်းလေးပဲဖန်တီးခြင်းဆိုရဒီမှာဒီတိုင်းလေးပဲမရွှေ့ခြင်းတဲ့နေရာရွှေ့ပေါ့နော်ဒါဆိုရင် wf တွေကိုအသုံးပြုတဲ့နေရာကိုလည်းသဘောပေါက်သွားတော့ပါပြီဒီနေ့သင်ခန်းစာ10ကိုလို့ဒီမှာပဲနားလိုက်ပါမယ်နောက်နေ့ကျမှပဲသင်ခန်းစာ7ကို selection ပြပေးပါမယ်